ကွေးတိုင်းမင်းမှုခရိုင်ငဖဲမြို့နယ်ဘုံမောကြီးရွာအုပ်စုမှတည်ရှိတဲ့မြေလက်ကြီးရွာကိုလွန်ခဲ့တဲ့နှစ်ပေါင်း400ဝန်းကျင်လောက်ကတည်းကဌာနေတိုင်းသားအရှုချင်းလို့ခေါ်တဲ့ချင်းလူမျိုးများကစတင်ခြေချတည်ထောင်ခဲ့တာဖြစ်ပါတယ်။အိမ်ထောင်စု22ဆုရှိပြီးလူဦးရေ100ကျော်နေထိုင်လျက်ရှိတဲ့မြေလက်ကြီးရွာလေးဟာရန်ကုန်စစ်တွေအဝေးပြေးကားလမ်းမပြီးမှတည်ရှိပါတယ်။စာတင်ချေချတီထောင်စဉ်ကလေးကစပြီးမိသားစုဝန်းစာအတွက်အရှုချင်းရိုးရာရွှေ့ပြောင်းတောင်ရစိုက်ပျိုးနည်းကိုလက်ဆင့်ကမ်းစိုက်ပျိုးလာကြတာဖြစ်ပါတယ်မိသားစုတွေလိုအပ်တဲ့အာဟာရအတွက်အသီးနှံနဲ့ဟင်းသီးဟင်းရွက်တွေကိုလည်းတောင်ရထဲမှာပဲစိုက်ပျိုးကြပါတယ်ပိုရှန်နဲ့သီးနှံများကိုတော့ဝင်ဝင်ရရန်အတွက်ရောင်းချကြပါတယ်တောင်ရမှာစိတ်ဓာတ်အတိကတော့စပါးပေါ့စဘာပြီးရင်ဒီကြိုကြကြိုကြဒီတောင်ရခင်းထဲမှာပဲရော့နှော့ပြီးတော့ရင်ဘူးဆိုင်တဲ့ဖယုံသိမ့်တဲ့အဲဒီဟင်းစားဖို့အတွက်ပေါ့လေအကုံလုံးတောင်ရကအမိပဲဟိုကအကုံလုံးအဲ့ဒီဟင်းဒီဟိရဲ့တရတခြားနေရာမှာမဝဲဘူးမဝဲဘူးတောင်ရကအမိပဲရတယ်နေရာဝဲအပ်တဲ့ဟာဆရရင်ငပိရဲ့စီရဲ့ပဲဘူးအဲ့ဒါပဲဝဲရတယ်1980ဝန်းကျင်ကစပြီးရိုးရာရွှေ့ပြောင်းတောင်ရစိုက်ပျိုးရေးကိုအစိုးရဆက်ဆက်ရဲ့ပြိပင်သားစီးခြင်းကိုခံခဲ့ရပါတယ်။ရိုးရာရွှေ့ပြောင်းတောင်ရစိုက်ပျိုးရေးကိုအစိုးရရဲ့ပြိပင်သားစီးမှုတွေကြောင့်ဌာနေတိုင်းသားတို့ကျွမ်းကျင်ရာဘိုးစင်ပေါင်းဆက်မိယိုဖလာလက်ဆင့်ကမ်းသင်ယူလာခဲ့တဲ့ရွှေ့ပြောင်းတောင်ရစိုက်ပျိုးနည်းရဲ့ဤပညာတွေကိုလက်တွေ့မှာဆက်လက်ကျင့်သုံးနိုင်ဖို့အခွင့်အရေးဆုံးရှုံးမှုတွေကိုစတင်ကြုံတွေ့လာခဲ့ရပါတော့တယ်။အကျိုးအပိုင်းညာဆိုတော့သူတို့ပြောချင်လို့ပြောတာပေါ့လုံးချင်လို့လည်းလုံးတယ်ကျွန်တော်တို့တက်ဆန်နေလည်းအများကြီးပြရတာပေါ့ဟိုမှာတောင်ရခုရင်ဘယ်တော့ပြရမယ်ဘာညာဆိုတာအဲ့လိုမျိုးတွေလည်းအများကြီးကြုံခဲ့ဘူးလေပေါ့တော့ခက်ခဲရင်းနေလေဒါကကျွန်တော်တို့ပိုးပွားစဉ်ဆက်ပိုင်ဆိုင်လာတဲ့နေရာပေါ်မှာကျွန်တော်တို့စိတ်ကျဉ်းကြတယ်လို့ပဲပြောရမှာပေါ့ချုပ်တီးတယ်ပေါ့ကွာတစ်ပင်ကြီးမွေးဟိုအရေးတော့ကြည့်ပြီးတော့ကျွန်တော်တို့တမင်းစားပဲနေလို့မရဘူးလေရွှေပြောင်းတောင်ရလို့တော့ဟွာပိတ်ဆတ်မရှိရင်လည်းစပါးရှိတယ်ဟွာထောက်ကြီးတော့စားရတယ်ဝယ်ရမလို့လူတိတ်မှအိမ်တိတ်မှရှိတယ်စပကြီးရှိတယ်မောင်းရှိတယ်စပါးထောင်းတဲ့မောင်းပေါ့နော်အိမ်တိတ်မှအခုတော့မောင်းလည်းရှိတော့ဘူးဟိုအဖွားအိမ်ကမှအဲ့ဒီတစ်ချိန်တည်းပဲရှိတယ်ဒေသခံရှုချင်းလူမျိုးတွေကျွမ်းကျင်တဲ့ရိုးရာရွှေ့ပြောင်းတောင်ရစိုက်ပျိုးနေကနေသူတို့မိဘဘိုးဘွားတွေစီကနေမလေလာမတင်ယူခဲ့ရတဲ့ဥယင်ချံစိုက်ပျိုးရေးကိုစတင်စိုက်ပျိုးလာခဲ့ရပါတော့တယ်။သူတို့ကျွမ်းကျင်ရာစိုက်ပျိုးရေးဤပညာမဟုတ်တဲ့အတွက်အခက်အခဲတွေများစွာနဲ့ရင်ဆိုင်ခဲ့ကြရပါတယ်။သူတို့ရဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းကိုသူတို့ဆန္ဒမပါဘဲပြောင်းလဲပစ်ခဲ့ရတာလည်းဖြစ်ပါတယ်။ခုဆိုရအနေနဲ့ခုကဗလာတို့ပါလို့ဆိုတာသူတို့စိုက်ခိုင်းတဲ့ဟာတွေပဲဒါပေမဲ့သူတို့စိုက်ခိုင်းတဲ့ပုံမှာကျွန်တော်တို့စိုက်ကြပါတော့နော်တီတီတာမှာဒါဖြစ်တယ်ဆိုပြီးတော့သူတို့သူ့တွေတရားလုပ်ပြီးတော့ကျွန်တော်တို့ကိုစိုက်ခိုင်းတာမဟုတ်ဘူးမှန်ဆိုရင်သူတို့မှလည်းစီမံကိန်းတီတာစိုက်ရမယ်ဆိုရင်စိုက်လိုက်တာပဲခုကြတော့ကျွန်တော်တို့တီတာမှာကဗလာကြီးကတီကုန်ပြီလေအဲ့ဒီကဗလာပြန်တစ်ခုပုံမှာကျွန်တော်တို့အားကိုပြီးတော့နေထိုင်လို့မရဘူးခုကဗလာပင်ကညနေ30ကျော်မှတည်တာပေါ့နော်ပြည်လာတော့မှပြုစုတာကောင်းရင်ညနေ30ကျော်မှတည်လက်တည်ပြီးတော့၄-၅နှစ်ပဲကြာတယ်တည်ဦးမျောကဲကျွန်တော်တို့ပါစားမလဲပေါ့အစိုးရရဲ့အစီအစဉ်အရဒေသမျိုးစိမ်မဟုတ်တဲ့အသီးနှံတွေကိုဥယျာဉ်ခြံထဲမှာပဲစမ်းသပ်ဆိုက်ပျိုးခဲ့ရကနေဒီနေ့အချိန်ထိနှစ်ပေါင်း20ကျော်ဥယျာဉ်ခြံနဲ့တီးနံတက်သောရောနှောစိုက်ပျိုးရေးကိုဆက်လက်လုပ်ကိုင်နေကြတာဖြစ်ပါတယ်။ခုလောလောဆယ်တော့ဟွာငါပြောကြရအောင်မကောင်းဘူး။အဲ့ဒါကြောင့်နည်းနည်းတော့ခက်ခဲရှိတယ်။ငါပြောကြည့်ရဟွာခြံထဲမှာတအားမဲ့တယ်။အထင်လေးလေးငါသေး။အဲ့ဒါဘာမှမရတော့ဘူးနော်။အကုန်လုံးဒီတိမ့်မဲ့တာရတီးပြီးတော့ထားရတယ်။အခုလောလောဆယ်ဝဲမဲ့လူရှိဘူးအဲ့ဒါကြည့်လူတိတ်မှာငါပြောခင်းစီတာကိုကျွန်တော်တို့ကခုလိုလက်ရှိလုံးနေတဲ့ဒီမြေပြောင်းဥယျာဉ်တွေရောက်တာမရကပလာတွေအဲ့လိုမျိုးလဲစိတ်ခွဲရမယ်တောင်ရလဲ
အတူလို့လောက်ရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့တော့ဟိုချောင်းလေးသွားမှာပေါ့။ချောင်းလေးတိုင်းနာရှုချင်းရတဲ့တော်စီမံခန့်ခွဲမှုပညာကနေပေါင်း400နီးပါးတရှိခဲ့ရွာမှာရွာသားတွေအတွက်အသက်ရှင်ရည်တည်မှုမှာလိုအပ်တဲ့အဆောက်အဦးအစားအစာဟင်းနီးဟင်းရွက်စီဝါရေလုံလောက်ရရှိရုံသာမကတင်မဟုတ်တဲ့တတော်ထွက်ပစ္စည်းတွေကနေ ဝင်ဝင်ရရှိခဲ့တဲ့ရရှိတည်တံ့တော်တဘာဝတည်တော်စီမံမှုနည်းပညာဖြစ်ပါတယ်။ဒီတောင်ရတစ်ခုခုတ်ရင်ဘယ်ညာအားလုံးနောက်အထက်ရောက်ပေါ့အားလုံးတော်ဝိုင်းထားတဲ့အထက်အလဲတဲတဲ့လောက်မှာပဲဒီတောင်ရွက်ကအမြဲပုံမှန်အားဖြင့်ရှိကြ။တော့ကျန်တဲ့တောကတော့သူတို့ရိုးရရရောဒါထားခဲ့ရမယ်တောပေါ့နော်။ထင်းသိမ်းရမယ်တောအနေနဲ့ပဲဘိုးဘွားတွေအားလိုပဲတတ်မှတ်တာ။ဒီလိုဒီတည်းများအပြောင်
ကျေးရွာမှာဦးဆောင်ပြီး2004ခုနှစ်မှာအစိုးရထံဒေသခံပြည်သူစုဖွဲ့ပိုင်းတက်တော်တီထောင်ခွင့်ကိုရှောက်ထားရာကနေ2006ခုနှစ်မှာတော့အစိုးရထံမှဧကတရာအတွက်နှစ်30စီမံခန့်ခွဲဖို့တရားဝင်လက်မှတ်ရရှိခဲ့ပါတယ်။လက်တွေ့မှာတော့အခက်ခဲနဲ့စင်ခုံမှုတွေလည်းရှိနေပါတယ်။တော့မိလောင်တာကြတော့လေကျွန်တော်တို့ဟိုပါပဲပေါ့ဒီစင်ခုံမှုတစ်ခုပဲပေါ့နောက်ပြီးတော့အခုနပြောတဲ့တိခိုးတက်လို့တိခိုးထုတ်တဲ့ဘာညာပေါ့နောက်ပြီးတော့ဒီ gas pipeline တို့နောက်ပြီးတော့ဒီ land ချက်တာတို့နောက်ပြီးတော့ဒီ tower line ထောင်တာတို့အဲဒီပါအဲဒီကပေါ့ဥယျာဉ်ချမ်းကြီးကြီးညီညာကြီးကျွန်တော်ပျက်စီးတယ်ဒီရွာဘေးနားအပင်ကြီးတွေတစ်ပင်တွေကျွန်တော်လွန်ခဲ့တဲ့အနှစ်300လောက်က250လောက်ကကျွန်တော်ရှိတဲ့အပင်တွေကိုလည်းအဲလိုပျက်စီးတာပေါ့ညီလက်ရွာရဲ့ညီသုံးချောင်းမှုကိုအဓိကအနေနဲ့၃မျိုးခွဲထားပါတယ်။စိုက်ပြူးမြေ၊ကြေးရွာသုံးရိုးရာထိန်းသိမ်းသက်တော်နဲ့ဒေသခံပြည်သူစုဖွဲ့ပိုင်းသက်တော်တွေပဲဖြစ်ပါတယ်။ညီလို့မြေရိုင်းမရှိတော့ပါပဲ။ဌာနီတိုင်းရင်းသားရဲ့ရိုးရာရဆိုပါတော့ဒီရွာဘေးမှာတဘာဝပတ်ဝန်းကျင်ကိုလည်းကျွန်တော်တို့တစ်ပင်နေပါဒီထပ်ပြီးတော့မခုတ်အောင်ပေါ့အဲ့လိုကွာရွာသားတွေနဲ့အတနိုင်ဆုံးကျွန်တော်ထိန်းရောက်နေပေါ့သူပြင်းနေနောက်ပြီးတော့ဟိုခါလိုက်နှစ်တွေကတိတ်ခုတ်တာပါညာလည်းရှိခဲ့ခုပါတယ်တိတ်ခုတ်တဲ့ခါကျတော့ဒီအစုဖွဲ့ပိုင်ကိုလုံချင်အားဖြင့်ကျွန်တော်တို့အနေနဲ့အကျိုးမြတ်ပါသူရတယ်လဲဆိုရင်တိပြင်းတွေကိုပို့ပြီးတော့ချစ်တာလားတိပြင်းတွေကိုပို့ပြီးတော့တံပိုးထားလာတယ်ပေါ့ကာကွယ်တော့ကိုထိန်းနေတဲ့အတွက်ပေါ့အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကအများကြီးဒီ၄-၅နှစ်အတွင်းမှာပေါ့အဲ့လိုကျွန်တော်တို့ဒီဇီဝမျိုးစုံမျိုးွဲတွေနေပါကျွန်တော်တို့ပေါ်လာတယ်။နောက်ပြီးတော့အကောင်ပလောင်တွေကလည်းတဖြည်းဖြည်းနဲ့ပြန်ပြီးတော့စူးစီးလာတယ်။ဌာနေတိုင်းသားအရှုချင်းတို့ရဲ့ရိုးရာတက်တော်နဲ့မြေယာစီမံခန့်ခွဲမှုပညာနဲ့စီမံခန့်ခွဲလာတဲ့မြေလက်ရွာလေးမှာနှစ်ပေါင်း300ကျော်ခန့်တည်ရှိခဲ့တဲ့တစ်ပင်တက်တော်တွေဆက်လက်တည်ရှိနေခြင်းကဌာနေတိုင်းသားတို့ရဲ့ရိုးရာတက်တော်နဲ့မြေယာစီမံခန့်ခွဲမှုပညာကတဘာဝဝန်းကျင်ကိုရည်ရှိတည်တံ့စေတဲ့ဤပညာတွေဖြစ်တယ်ဆိုတာသက်သေပြနေပါတယ်။ဒီတစ်တင်ကိုထိန်းချင်းအဖြစ်ကျွန်တော်တို့အတွက်အခုဖြန့်နိုင်တဲ့တန်ဖိုးပေါ့နော်။ဒီစမ်းဘောက်ကနေချိန်မီလေးကျွန်တော်တို့ရည်ရည်ရရှိတယ်။နောက်ပြီးတော့ဒီစမ်းဘောက်ကနေတိုက်ပြေးအတွက်သုံးချင်လာပဲဖြစ်ဖြစ်ပေါ့နော်။ဒီပြင်ချမ်းနေရာမှာသုံးချင်းအဖြစ်ဒီတစ်ပင်ကိုထိန်းချအပြည့်အကျိုးများအတိတ်ကတော့ရည်ရင်းတွေကိုထိန်းတာပေါ့ခြေဘက်ဝင်ပင်တွေလည်းအများကြီးပဲသူ့လိုရတဲ့ဖြံဥပါညာလိပ်ပြဥပါညာအစုံပဲတစ်တော့ကြီးတာမရှိတော့ဘူးဆိုရင်ဒီဟာတွေလည်းအကုန်ကျွန်တော်တို့မျိုးတုံးမှာပေါ့ပြက်ကုန်မှာပေါ့ဌာနေတိုင်းသားတွေအတွက်မြေယာတစ်တော်လို့ဆိုရမှာနေမြေအခြေဝန်းအတိုင်းတာတွေအပြင်လူမျိုးတစ်မျိုးရဲ့ဘိုးစဉ်ပေါင်းဆက်လက်ဆင့်ကမ်းကျင့်သုံးလာတဲ့ရည်ရှိတည်တတ်နဲ့လူနေမှုစားနပ်ရိက္ခာလုံလောက်မှုယုံကြည်ကိုးကွယ်မှုရိုးရာယဉ်ကျေးမှုမြေယာနဲ့တည်တော်စီမံခန့်ခွဲမှုပညာတွေကိုထိမ့်သိမ်းဆောင်လျှောက်ပြီးတဘာဝတရားတွေကနေရည်ရှိတည်တတ်နဲ့လူမှုဝန်းကျင်ကိုတည်ဆောက်နိုင်ဖို့လက်တွေ့လေ့လာသင်ယူနိုင်တဲ့အနေမျိုးဖြစ်ပါတယ်ကျွန်တော်တို့ပြပဝန်းကျင်မှာတည်တော်ကြီးတောင်ငလုံးဖြစ်အောင်ခုတ်တဲ့အခြေရှိတယ်ဒီဟာတွေကကျွန်တော်တို့တကယ်ကြီးကြီးမှကြည့်မယ်ဆိုရင်ကျွန်တော်တို့ကအန်ဒီရဲ့ပြိမဲ့အနေထားတွေရရှိတယ်